အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာကျွန်တော်ပြပြပေးမှာတော့ကျွန်တော်တို့ရဲ့ photo နောက်ခံ background ပုံတွေကိုဖျောက်ပြီးတော့တခြားပုံတွေနဲ့အလွယ်တကူအစားထိုးပြောင်းလဲအတုံးပြူလေးနည်းလေးကိုဒီဗီဒီယိုမှာကျွန်တော်ပြန်ပြီးတော့ပြပြပေးမှာဖြစ်ပါတယ်ဒီနေ့လည်းကတော့အရင်ကိုလဲကူပါတယ်ကျွန်တော်တို့ရဲ့ phone နဲ့ပဲကျွန်တော်တို့လဲလဲကူကူနဲ့လုပ်လို့ရပါတယ်မိတ်ဆွေတို့အနေနဲ့စိတ်ဝင်စားမယ်ဆိုရင်ကျွန်တော်ရဲ့ဗီဒီယိုလေးကိုဆောင်းကြည့်ပြီးတော့ဒီနေ့လေးကိုယူသွားအတုံးပြူကြည့်နိုင်ပါတယ်ဟုတ်ကဲ့ပါဒါဆိုရှင်တော့ကျွန်တော်တို့ဗီဒီယိုအစီအစဉ်လေးကိုစကြည့်အောင်ပထမအဆုံးအနေနဲ့ကျွန်တော်တို့ရဲ့ phone ထဲမှာတော့ application တစ်ခုတော့ install လုပ်ထားဖို့လိုပါတယ်မိတ်ဆွေတို့အနေနဲ့မိမိရဲ့ phone ထဲမှာရှိတဲ့ play store တွေကိုတွားလိုက်ပါဒါမှမဟုတ် app store တွေမှာကိုတွားလိုက်ပါမယ်ပြီးရင်ဒီမှာကို remove pg ဆိုပြီးတော့ရေးလိုက်ပါ re remove pg ဆိုပြီးတော့ကျွန်တော်တို့ရိုက်လိုက်မယ်အဲ့လိုရိုက်ပြီးတော့ကျွန်တော်တို့ share လိုက်မယ်ဆိုလို့ရှိရင်ဟိုမိတ်ဆွေတို့ဒီပုံစံနဲ့တွေ့လာမှာဖြစ်ပါတယ်သူ့ရဲ့ icon လေးကကြည့်လို့ပေါ့နော်ဒီ application လေးကိုကျွန်တော် install လုပ်ပြီးတော့ကျွန်တော်တို့ဖွင့်လိုက်ပါတော့ဒီထက်ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့အခုမိတ်ဆွေတို့ပြည့်တဲ့အတိုင်းပဲကျွန်တော်တို့ allow ပေးပြီဆိုလို့ရှိရင်ကျွန်တော်တို့ upload ဆိုပြီးတော့ကျွန်တော်တို့ပုံတွေကိုကျွန်တော်တို့ upload လုပ်လိုက်မယ်ကျွန်တော်တို့ရဲ့ဒီ phone ထဲကနေပြီးတော့ကျွန်တော်တို့ photo တွေကိုကျွန်တော်တွားလိုက်ပါနော်ကျွန်တော်ဒီပုံတစ်ခုပေါ့နော်ဒီ phone ကိုကျွန်တော် upload တင်လိုက်မယ်ဒါမှမဟုတ်တခြား color တွေပါတဲ့ဟာလေးရပါနော်ဒါကိုကျွန်တော်ကokay ကျွန်တော်ဒါ upload တင်ပြီးတော့သူ့ရဲ့နောက်ခံ background ပုံကိုကျွန်တော်ဖြောင်းလိုက်မယ် png format ကိုကျွန်တော်ဖြောင်းပေးလိုက်ရပါနော်ဖြောင်းပြီးတော့ခဏလေးပဲအခု upload တင်နေတယ်ဒီမှာ upload တင်တာပြီးသွားတာ ਨੇ ကျွန်တော်တို့ png ပုံအမှုစာကျွန်တော်ရမှာဖြစ်ပါတယ်အမှပါနော် okay ပေါ့နော်အခုဆွမ်းတာကသူ့ရဲ့နောက်ခံကကျွန်တော်သူကအညူရောင်ပေါ့နော်အဲ့လိုအခုကကျွန်တော်ဒီမှာနောက်ခံတကယ်လို့ကျွန်တော်အခုနောက်ခံဖြောက်ပြီးသားဖြစ်သွားပြီပေါ့နော် png ပုံမျိုးစားဖြစ်သွားပြီမိတ်ဆွေတို့အနေနဲ့ဒီလို png ပုံမျိုးစားပဲလူချင်းနေဆိုလို့ရှိရင်လည်းတခါလေဒီမှာ download ဆိုတာလေးကိုနှိပ်ပြီးတော့ save ထားနိုင်ပါတယ်ဒါမှမဟုတ်လေကိုကတခြား color တွေကိုပြောင်းပြီးတော့အစားထိုးမယ်ဆိုလို့ရှိရင်လည်းဒီမှာကိုနှိပ်လိုက်ပါ edit ဆိုတာလေးကိုနှိပ်ပြီးတော့ကျွန်တော်တို့သူ့ရဲ့နောက်ခံ background ကိုကျွန်တော်တို့ကြိုက်နေတဲ့ပုံတွေကိုအစားထိုးပြီးတော့ကျွန်တော်တို့လမ်းနိုင်ပါတယ်ဒီမှာပေါ့နော်အောက်မှာကိုတွားလိုက်ပါဒီမှာအများကြီးပေါ့နော်ကျွန်တော်တို့ဒီမှာထားလိုက်ပါဒီဟာလေးကိုကျွန်တော်ရွေးချယ်မယ်ဆိုလို့ရှိရင်ဒီမှာကျွန်တော် play နှိပ်လိုက်မယ်တကယ်လို့ကျွန်တော်တို့ရဲ့ phone ထဲမှာရှိတဲ့ပုံတွေကိုကျွန်တော်တို့ရှိတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ upload တင်ပြီးတော့ဒီနောက်ခံ background ပုံဖြစ်ကျွန်တော်တို့လုပ်နိုင်တယ်ပေါ့နော်ခုကဒါကကျွန်တော်ဒီ application ထဲမှာပေးထားတဲ့ခါရီကိုပဲကျွန်တော်ကအတုံးပြုပြီးတော့ message တို့ပြပေးတာပါ okay ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒါကိုယူပေးလိုက်ရအောင်နော်ယူပေးပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ download ဆိုတာလေးကိုကျွန်တော်ပြန်ပြီးတော့နှိပ်ပေးလိုက်ပါဒီမှာပေါ့နော်ဒီမှာကို download ဆိုတာလေးကိုကျွန်တော်တက်ပြီးတော့ကျွန်တော် click နှိပ်ပေးလိုက်ပါနော်အဲ့မှာကို okay ပြီးရင်ကိုဒီမှာ click download image ဆိုတာလေးကိုကျွန်တော်နှိပ်လိုက်မယ် okay ပေါ့နော်ဒါဆိုလို့ရှိရင်တော့ download ပြီးသွားပါပေါ့နော်ကျွန်တော်တို့ choose one okay ကျွန်တော်တို့ရဲ့ phone ထဲမှာရောက်သွားတာဆိုလို့ရှိရင်ဒီမှာပေါ့နော်တခုတော့ရှိအောင်ပေါ့နော်ကျွန်တော်တို့ဒီဟာကိုကျွန်တော်တို့ဒီ application ကိုအသုံးပြုမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ internet တော့ရှိဖို့လိုပါတယ် internet မရှိလို့ရှိရင်ကျွန်တော်တို့ရဲ့ app ပုံတွေကို upload တင်တဲ့အခါမှာအဆင်မပြေဘူးပေါ့နော်okay ဆိုတော့ကဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးသက်ဆုံးများရှိနေဆိုရင်ကျွန်တော်ရဲ့ဗီဒီယိုလေးကို like and share များလုပ်ပေးသွားနိုင်လို့ဗီဒီယိုအောက်က subscribe ဆိုတဲ့အနီအောင်စာတားလေးကိုနှိပ်မထားသေးရင်လည်းဗီဒီယိုအောက်က subscribe ဆိုတဲ့အနီအောင်စာတားလေးကိုနှိပ်ပြီးတော့ဘေးနားအကောင်လောင်းလေးပေါ်လာတဲ့အကောင်လောင်းလေးကိုပါတည်ထားပေးဖို့တောင်းဆိုချင်ပါတယ်။နောက်ထပ်ကျွန်တော်တင်ပြပေးမယ့်ဤပညာနဲ့ပတ်သက်တဲ့ဗီဒီယိုအကြောင်းအရာများနဲ့ဒီချုပ်ပုံမှာဗီဒီယိုတင်ပြီးတော့ animation လေးဆိုတဲ့ဗီဒီယိုအကြောင်းအရာများကမိတ်ဆွေတို့ထံအကြောင်းကြားပေးလာမှာဖြစ်ပါတယ်ကြည့်ရအောင်ကြားရမယ့်ဆွေများအားလုံးကျေးဇူးတင်ပါတယ်အားလုံးပဲအစီအစဉ်ပါစေအားလုံးပဲမင်္ဂလာပါ